ตุ้มย่าให้ขันซาจะรีฮู้ฮานเน่เน่อยู่ที่ฮานเน่เน่อยู่เนี่ยรถเช่นนี้จะบอกทรัพย์ไปสกาวหรือช่วยเนี่ยดีจะดาวยอดเลยมาเปล่าบ่เนาะส่วนเรื่องที่เชียร์เราเอาหน่อเทียบปวดหัวได้เด็กก็ถ่ายอยู่พิชิตลุงลุงถ่ายอยู่ลุงชินลุงบ่ายส่วนลุงไม่มีรู้ว่าไล่ไปเอาเป็นปูปีอะถ่ายอยู่ไม่มีอะพิชิตจนลุงยามีมาหอบบ่เนาะလာပါဒီနေ့ရိုက်တဲ့ music video လေးအကြောင်းကကြတော့တသိချင်းအစ်စ်ကလေးပေါ့နော်အချင်းအစ်စ်ဆက်ဆက်ကလေးကိုအာရုပ်ဆောင်မင်းသားမင်းမီလေးနဲ့ရိုက်ကူးနေရဖြစ်ပါတယ်ဟုတ်အချင်းပုံစံလေးကလောမ cute type လေးပေါ့နော်ကောင်လေးကိုကောင်မလေးကလိုက်ပြီးတော့မှပိုးနေတဲ့တချင်းလေးပါဟုတ်ဒီတချင်းလေးကကြတော့တေးကိုပြတ်တာရေးပြီးထားရရှင်ဟုတ်တချင်းလေးကလည်းလောမချစ်စရာလေးဆိုတော့ music video လေးအဲ့လိုမျိုးချစ်စရာကောင်းတဲ့ပုံစံလေးပဲပေါ့နော်မင်းသားနဲ့မင်းသမီးလေးကလည်းအရင်ချစ်စရာကောင်းကြရဲဆိုတော့သူတို့နဲ့လိုက်တဲ့ပုံစံလေးကိုပဲဖန်တီးထားပါတယ်ဟုတ်ဟုတ်ကူမရေးထားပါဟုတ်ဘာလို့ခံစားပြီးရေးဖြစ်ပါတယ်ခံစားတာငါခံစားချက်တရားများတယ်ပေါ့နော်။ဟာကြတယ်ကြောက်ထဲသေးကွင်းနေရလည်းရှိရဲ့ဘာမှအကြောင်းပြချက်မရှိပဲနဲ့လေ။အဲ့လိုမျိုးဆိုတော့ကြောက်ထဲသူများရဲ့ခံစားချက်လေးဟိုဟာနည်းနည်းယူဒီဟာနည်းနည်းယူနေလို့သင်းလေးတစ်ပုဒ်ထွက်သွားတယ်ပေါ့။ငါယူသွားတာနီးချောင်းမှာစုကေလာမတီးရနေငါဆုံးမိတ်ပြီးရှုပ်ခေအမှန်တမ်းပြောအလွန်ဆွေးတဲ့ချင်းကိုပို့ပြီးအားသာတယ်။တချင်းရေးရင်လည်းအဲ့လိုပဲ။အဲကိုမလိုင်းကအရင်ချူချူတတအဲ့လိုမျိုးပြောတတ်လို့လားတော့မသိ။အချစ်တချင်းရေးလို့ရှိရင်သူများလောက်မနူးညံ့ဘူး။တော်တော်လေးနူးနူးညံ့ညံ့ရေးရတယ်။အဲမူးဝင်တော့ဘလို့ထွက်သွားမှလောက်မသိ။အဲ့စကလုံးနေအရင်နူးညံ့မှားလည်းရှိခဲ့။ပုံမှန်ဆိုရင်တော့အဲ့လိုမျိုးစကားကိုအဲ့လိုချွဲနဲ့အတီတတပြောတဲ့နေရာမှာမပါဘူးပေါ့နော်။ဆိုတော့အလွန်တချင်းကတော့အုံနောက်ထည့်ရပို့ထွက်တယ်။အတန်သေးတယ်လို့ဘာလို့ဆိုတာကြောင့်အဓိကတချင်းပုံမူတည်ရပေါ့နော်။ဥမာအခုဒီနေ့တချင်းဆိုရင်သွားပြီးတော့အော်နေလို့များအကောင်လေးကိုသားပြီးတော့အမိတ်ပေးနေတယ်လို့ဖြစ်နေမှာပေါ့နော်အဲ့တော့ဇွတ်ကိုချိုပြီးဇွတ်နှွေရတာပေါ့နော်ဇွတ်နှွေပြီးတော့အဲ့ဒီမှာဆိုအတန်လေးကမသိကလေးတန်လို့ဘာလို့လိုလေးထွက်လာရနောက်ထောင်ကြီးပေါ့နော်အခုတဲ TikTok အကောင့်မှာလည်းတင်ထားရတယ်ပေါ့လိုမျိုးကလေးတန်လေးလို့ဘာလို့လိုလို့လှုပ်ဆို့ထားတာပေါ့အဲဒါမဲ့နောက်ထပ်ထွက်မဲ့တခြင်းမှာဆိုလို့ရှိရင်သူကလုံးဟအဲ့လိုမုံနဲ့အကြောင်းဆိုတော့အမှလုံးဝမုံရပြီအမှကဘာမကြီးအမုံလို့ပေါ့ဟိုဟာလေအမုံစုံဝင်တဲ့တခြင်းလို့ပေါ့မုံမီဆိုနေမှာမူကမုံရတဲ့အတွက်ကြောင့်မို့အတန်ကြီးမုံနဲ့စိတ်ဒေါသထွက်နေတဲ့စိတ်အတန်ကြီးထွက်သွားတာပေါ့နော်ဆိုတော့အဲ့လိုမျိုးတချင်းပေါ်လိုက်ပြီးတဲ့ကမူးပြောင်းပြီးတော့ဆိုတာဖြစ်တဲ့အတွက်အာဒီချင်းမှာအတန်သေးဒီချင်းမှာအတန်ကြီးရမဟုတ်ဘူးပေါ့နော်မူးပေါ်လိုက်ပြီးတော့ဆိုတာပါအခုနောက်ပိုင်းကတော့အာဒီမုံထွက်ပြီးတဲ့နောက်ပိုင်းတော်တော်များများဩသူ့အတန်တိတိလေးမဟုတ်ဘူးပဲသူအဲ့လိုမျိုးလေးစိုးတက်တာပဲဆိုတာမျိုးလေးလည်းခံပြီးတော့အားပေးလာကြတဲ့ပုံမှာလည်းရမ်းပြော့ရပါတယ်ဟုတ်အများကြီး changes ဖြစ်လာတယ်ပေါ့နော်အများကြီးပြောဆိုဆက်ဆံလူတွေနဲ့ပြောဆိုဆက်ဆံတာတွေပို့ပြီးတော့မှအဆင်ပြေလာတယ်အရင်တော့ဆိုအဲ့လောက်ကြီးထိလူတွေနဲ့တဟားစားတာပြောင်းမပြောတတ်ဘူးမစိုးတတ်ဘူးအလို့ဆိုလို့ရှင်လဲအဲ့လိုပြောစရာရှင်ပြောပြီးသွားပြီပေါ့နော်အခုလိုမျိုးဆိုမင်းသားမင်းသမီးတွေလည်းကိုယ်ပိုင်စကားတွေပြောရတယ်အခုအစားအစာကဒါလေးအဆင်ပြေလားဆိုတချိန်လုံးအပြင်ရောက်နေတော့သူတို့နဲ့ပြောနေရတာဆိုတော့အဲစကားပြောပြီးနေသူတို့ကိုယ့်ဟာလေးကိုတချင်းလေးကိုကောင်းကောင်းမှုတယောက်ဆောင်ပေးကြအောင်အများကြီးပေါ့နော်ကောင်းမမတို့တချာချာလေးလူဝင်းနဲ့ပြောဆိုဆက်ဆံတက်တဲ့နေရာမှာလေပို့ပြီးတော့နည်းနည်းလေးရင့်ကျက်လာတယ်ဗောနော်အဲလိုမျိုးကလေးစိတ်နဲ့ပြောစရာရှိတာပြောရဲပြီးသွားတယ်အဲ့လိုမျိုးဖြစ်တော့ဗောနော်ဟုတ်အဓိကတော့အဲ့ဒါလေးပြောင်းလေးလာပါတဲဘာလို့လို့တော့တဲကြီးရဲ့အထီဗောနော်ကြီးရဲ့အထီဆိုတာတဲ20 30ဖြစ်တဲ့အထီရောမမင်းကနောက်ကနေရောအငဲနဲ့ပါပေါင်းမှာပဲအဓိကငငယ်တော့ဆိုတော့မိဘဥဆောင်ရဲ့ဘယ်သွားမဲဘလို့ဝတ်မဲအမိဘဥဆောင်ပေးရအခုဆိုလို့ရှိရင်ဘာဝတ်မဲဘာလုပ်မဲအဘသူကိုဘာပြောမဲပဲရှင်မဘာလုပ်ကြမဲရဲကူပေးရအစားနောက်ကြနေဆိုဟဲ့ပဲမြင်မြင်လို့မြင်မြင်လို့မျိုးဗောနော်ကိုယ့်ဘက်ကိုဦးဆောင်လာရပြီအဲမဲ့မိဘကတော့နောက်ကနေမြန် supporting ကတော့ရှိပါတယ်ဟုတ်အဲ့လိုတိုင်ပင်ဖြစ်တာလေးပေါ့မဲ့ဒီတချင်းဆိုရဒါလေးဒီလိုလေးလုပ်မယ်အဲမဲ့အစင်ပြေတော့အေးအစင်ပြေရတမီကောင်းနေအဲတဲ့အမှန်ထားမျိုးလေးဝင့်မယ်အရင်လောက်လားဆိုတော့မရင်ကိုအစင်ပြေရအဲ့အမျိုးလေးပေါ့မမင်းနဲ့ makeup ကအစားမေးတဲ့ထားမျိုးလေးပြည့်ကြည့်ချင်တယ်ဗောနော်လှလာတင်းလိုက်လာဆိုမင်းကဟင်ဒါတော့မလှဘူးဒါလေးဆိုတော့မဆူအဲ့လိုမျိုးလေးဝိုင်းပြီးတော့အကြံဉာဏ်လေးပေးတယ်အဲ့လိုမျိုးတိုင်ပင်ဖြစ်ပါတယ်ဟုတ်တချို့ကြတော့ရှိတယ်မိဘကဒါသမီးကိုဖြစ်စေချင်တာအဲ့လိုမျိုးရှိတယ်ပညာရေးဘက်မှာဆိုရင်မိဘဒါသမီးဆရာဝန်ဖြစ်စေချင်တဲ့အတွက်သူဆရာဝန်ဖြစ်အောင်ငငယ်လေးကပုံသွင်းခဲ့တာအနုပညာမှာဆိုရင်မင်းသမီးဖြစ်စေချင်လို့ငငယ်လေးကလမ်းခင်းပေးရတဲ့ကြအဲ့လိုမဟုတ်ဘူးဒီတိုင်းတာမန်ပုံမှန်ကလေးတယောက်ဘဝအနေနဲ့ဟိုမှာငငယ်လေးကအယံဝါသနာပါတယ်အဲ့လိုမိသားစုတွေတွေ့ရင်တော့မှ
ตชิ้นแม่สูบยาจินนะตัวรู้ลูกก็ลีสว่าชอบเลือกจ่ายนะมียาตัวดีหัวลูกยาเมียมูตชิ้นแม่สูจินนะเออไม่ยาอดินปูดาชิ้นสูบแม่ชิ้นสูบแม่ชิ้นสูบแม่ชอบเลยไม่รู้ยังจีจ่าตินนั่นนี่ปูไปยาเลยอ่าปูยสูบแม่ปูยสูบแม่ปูยอะไรไปยาเลยอากาศสูบเลยไอ้ตรงอากาศปูเท่าเลยไม่กล้าไม่กล้าไม่ยาไอ้ตินนั่นมาตัวยาไอ้ชัดชัดเลยไอ้พี่พ่อน้องเงี้ยงเงี้ยว่าเดี๋ยวปนัยเสียไม่มีทุนไลฟ์แฟนแดนสูบไม่ยากล้าไม่กล้าไม่แต่ว่าที่มีเงี้ยสนุกเสียสองวันทุกปอนอ่ะกล้าจินนาไปรู้ตัวจินนาไปเล่าที่กันเลยสูตินนั่นน่ะไม่ใช่หรอกตัวเดียวเท่ากันเลยไม่ยาวเลเวลทุกคนมาเลี้ยวเชื่อตัวไอ้เลี้ยวตินเลยเลเวลจุดแต่ตัวไอ้เลี้ยวเท่านี้ก็ถอดตัวแล้วเท่านี้เอาติดตัวมาถ้าการเลยเลเวลตัวเลี้ยวตัวเลยถอดตัวเลยเท่าไรสักการเลยตุ้มย้ายแต่ลูดาเลี้ยวตัวเลยเต็มเลยหรือไอ้ลูกไก่ยานี่สูคู่สูเสียยาวพี่นี่บีบอโนคู่ตินนั้นมาเสียยาวพี่นี่โกยเนี่ยสูเลยยันเตยันจูซาเกียวเสียรู้ว่าซาป่วยดีเท่พี่ไอ้ลูกปีกอยู่ป่วยมาปีกไก่ไอ้ลูกมีก็เต้ก็ถ่ายอยู่พิชิญนุ่นลูกถ่ายอยู่ลูกชิญนุ่นบ่ายสุลูกไม่มีรู้ว่าไล่ไปเอาเป็นปูปีอะถ่ายอยู่ไม่มีอะพิเศษจนลูกยามอยู่มาหอบปุ๊บเนาะ